Ladybuzz. အငယ်ဆုံးစမ်းပါ။ဟုတ်ညီလေး Ladybuzz တဲ့။ဘာလို့မရဲတော့ဘာ Ladybuzz ပါဆိုမှမကောမင်းဒါလေးတော့မသိအလဲအစပြောမှာ။ဟုတ်တယ်။ဘာဆိုင်လို့။ပြောလိုက်ပါပြောလိုက်ပါ။တိုင်းနည်းပြောလိုက်ပါ။အပီတူနဲ့ဂျလေးပီပါ။ဇာတ်ဂျလေးပီ။ဂျလေးဂျလေးပီ။အပီနဲ့ဂျလေးပီဇာလန်တွေ။ပဲတင်တယ်ပေါ့။ပဲတင်တယ်ဇာလန်တွေ။ကျွန်တော်သမုတ်တရားမဟုတ်ဘူးသူတတိယပါ။ဟုတ်ကဲ့တမုတ်တရားအမောကုန်းသူစစ်တယ်ဟုတ်ကဲ့ဆလန်နာမည်နဲ့တော်တော်ကြီးတန်နေကြည့်ရအစီကြီးပြောတာကျွန်တော်အပါလွင်နေနဲ့ပါမှာပါအပါပါအပါလွင်အပါလွင်အပါလွင်ဇက်ကောင်လေးလိုမင်းမင်းအပါလွင်ဘာလို့ရမှာလဲဘာလို့မလဲဘာလို့မလဲဘာလို့မလဲလို့အဲ့ထက်မှလူပုတ်ကတူဦးတရားပေါ့ဟောမသိသေးဘူးမသိသေးဘူးမသိသေးဘူးသိတယ်သိတယ်အမှန်တည်းသိတယ်အခုလို့ရှိတော့ရှက်လို့မပြောပြဟုတ်ကဲ့အဲ့တော့စကားရဆက်ကောင်ကြောင့် wine band တခုပေါ့နော်အဲ့ထဲမှာ wine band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  เนี่ยဇက်ကောင်တခုအဲပြဿနာလေးဖြစ်မဲ့အဲလူငယ်ပါအဲ့လိုပုံစံပီရပေါ့ဟုတ်တယ်ကိုဖြစ်နေတာပြောနေတာအမောလို့ဖြစ်နေတာပဲသူကဟုတ်တယ်လို့ပြောပြီးတော့ဟုတ်ကဲ့နောက်ဆုံးတစ်ယောက်ပဲအဲကျွန်တော်ကကိုလန်းပိုင်နဲ့ဟာသာကြိုက်မှာပါဟုတ်နှစ်ယောက်လူလေးနှစ်ယောက်ဟုတ်တယ်ကြည်တာနဲ့တိတာပါလေနှစ်နာကြည်တာနဲ့ကိုတိတာကိုလမ်းပိုင်နဲ့ပြင်မာဖနာနာဆုံးပါဇကားနေနဲ့ဒုတိယကြိမ်မြောက်ဆုံးပါဘော်ဒီတူအောင်ချဖို့လိုသေးတယ်အဲကိုလမ်းပိုင်ကျွန်တော်လိုက်တယ်အမှရကျွန်တော်အဲ့လောက်ထိတော့မချနိုင်ဇလန်တွေလေးနဲ့ပတ်တဲ့ဘလူးလေးမြန်ပြောချင်တာလေးရှိအောင်လေးပါ။အရင်ကောင်းပါကြည့်လိုက်တော့ကျွန်တော်တော့ကောင်းတယ်တောင်ကောင်းတယ်။ဇလန်တွေကတယောက်တစ်ခုစီပါဝင်တာဆိုတော့ကောင်းပါ။အကုန်ကောင်းပါအကုန်လုံးကြည့်တယ်။ကျွန်တော်တော့ခုပဲကောင်းပါ။ဇလန်တွေကမပါဘူးဇလန်တွေကမကောင်း။ဇလန်ကလည်းမကောင်းဘူးကျွန်တော်ကရအရင်ကောင်းပါ။ကိုကတွေးဖို့လည်းကြာသေးဘာဖြစ်လဲကျွန်တော်ရိုက်ကြောင်မရှိဘူးဆိုတော့နောက်ထပ်တော့ကျ30 45လောက်မှရမှာလို့ပါသေးတယ်။ဟုတ်တယ်လို့ပါသေးတယ်ဒါမှမဟုတ်ကျွန်တော်ဒီနှစ်ထဲမှာတော့ပြောင်းမှာပေါ့နော်။နှစ်ထဲမှာပြောင်းမယ်ဆိုတော့ဟိုကျွန်တော်တို့ဇလန်တွေတွေကိုတော်တော်ကြည့်ရအောင်မယ်ဆိုတော့လေဘယ်ပြပြကရမ်းကောင်းတယ်ဟိုမြန်မာပြည်သက်တည်းလေကျွန်တော်တို့ပြန်ပြီးတော့ဟိုဇလန်တွေမှာအပိလာမယ်လို့ထင်တယ်ကျွန်တော်ခုနောက်ပိုင်းမှာတော့ကိုရီးယားဇလန်တွေတွေလည်းကြည့်ရကိုကိုရိုင်းဇလန်တွေကြည့်တဲ့အခါမှာဇလန်တွေကိုမျှော်ရတဲ့အရာသာလည်းတမျိုးရှိတယ်တော်တော်ကောင်းတယ်ဘာဖြစ်လဲကျွန်တော်ဇလန်တွေကြတော့ကျွန်တော် Netflix ကကြည့်တယ်တပတ်တစ်ခါလောက်သူထွက်တယ်လေအစ်စ်တွေအဲ့ဒါသူအဲ့ထွက်လာမယ့်နေ့ဟာဒီဘာပိုင်းလာတော့မလဲဩပြောလိုက် Netflix နဲ့ပြီးရင် Channel မြန်မာကနေဇလန်ထိုးကြည့်တယ်ဇလန်ထိုးဟုတ်တယ်ဘောကနားမလဲရလေဟုတ်တယ်မလားအဲ့တော့ဒီမြန်မာနိုင်ငံကားတွေလည်းအခုနောက်ပိုင်းကတဖြည်းဖြည်းဇက်အိမ်လည်းကောင်းလာပြီတေးဥဆောင်တွေကလည်းအကုန်လုံးကလည်းပြည်သက်တွေလက်ခံတဲ့တေးဥဆောင်တွေကြီးပဲဆိုတော့သူတို့လည်းမြန်မာဇလန်တွေကိုပို့ပြီးအားပေးလာမယ်လို့ထင်ပါတယ်ပြောတိုင်ရုံတို့ရိုက်တဲ့ဟာဆိုလို့ရှိရင်ဟာတာကားပေါ့နော်ဘဝအမောတွေပြင်မဲ့ကားအကူတို့ကားဆိုလို့ရှိရင်စိတ်ဝင်စားဖို့ကားကျွန်တော်တို့ဆိုလို့ရှိရင်အဲ့လိုမျိုးဘဝနဲ့ဒရမာနဲ့ကားဆိုတော့လေဘယ်လိုဖြစ်ဖြစ်ပရိသတ်တွေသဘောကျချင်းနေမဲ့ကားတွေဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်တို့တောင်းအောင်ကားပဲနော်ကျန်သူတွေကားမပြောမသိတောင်းမယူတော့တာမသိဒီမိုဘိုင်းဖုန်းတွေပေါ်လာတဲ့ခါကျတော့ကျွန်တော်တို့ရဲ့ဒီဇလန်တွေတွေကိုရုပ်သံမဖြစ်ဖြစ်ဖုန်းမဖြစ်ဖြစ်ကြည့်တဲ့ခါကျတော့ဟိုဒတိုင်းပြီလုံးအနေလုံးနဲ့ကိုကြည့်လို့ကောင်းပါပေါ့နော်ကျွန်တော်တို့ရဲ့အမှုပညာတင်ဆက်မှုပါပြည်သက်တွေခံစားရတဲ့ခါမှာပို့ပြီးတော့အကျိုးရှိရထိအောင်လုပ်ခံစားရတယ်။အမျိုးစီပေါ့နော်ရုပ်ရှင်ဆိုလို့ရှိရင်ရုပ်ရှင်ဝင်ထဲမှာသွားကြည့်ရ feeling ပေါ့ဇလန်တွေကြောက်လဲရုပ်သံတွေပြန်ကြည့်ရ feeling အဲနောက် mobile phone တွေကလည်းပြန်ကြည့်ရ feeling အမျိုးစီပေါ့ရုပ်ရှင်ဝင်ထဲမှာကြည့်ရအရသာတစ်မျိုးပေါ့နော်ရုပ်ရှင်ဝင်ထဲမှာကြည့်ရအရသာကောင်းတယ်ပေါ့နော်နော်ဘလို့ကောင်းတာမင်းမလို့ချင်လို့ရုပ်ရှင်ငယ်တော့ပြန်တည်းအော်တွဲကုန်ပါအော်တွဲကုန်ပါအော်ကောင်းလေးနဲ့ဟုတ်တယ်တွဲကုန်တယ်ကိုကြည့်ရအရသာကောင်းတယ်လို့ပြောတာပါဘာသာရေးလို့ပါเออ9ရက်တောင်ဆိုဘာသာရေးတော့ဟုတ်ကြီးမမဟုတ်ပြီအဲ့ဒီမျက်နာတွေယုံလာအဲ့ဒီမျက်နာနှစ်ခုတကယ်ပါမဟုတ်ဘူးဟဲ့ဟဲ့အစလည်းဘုံကြီးမိုးမိုးစီစဉ်လာတယ်ဒါမဲ့ဒီ COVID-19 ကြောင့်အားလုံးကရှတ်ဒေါင်းဖြစ်တဲ့အချိန်မှာဘုံကြီးတရားရုံးလာဆိုလို့ဖြစ်လို့ကျွန်တော်ဘာသာရေးပဲလုပ်မှာတစီ9ဘတ်တကခံမှာနော်တကယ်ဝင်နော်တကယ်ဟုတ်ပြီဘာဖြစ်စီ9ဘတ်တစီ9ဘတ်ပဲဘာဖြစ်စီ9ဘတ်တကခံမှာကျေးဇူးတင်ပါတယ်ပါပါကျေးဇူးတင်ပါဝယ်စားမှာတတကောင်းတယ်နော်ကြီးကြ